ားလုံးမင်္ဂလာပါ Mobile Guide Channel ရဲ့သတင်းစီစဉ်နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ Microsoft တည်ထောင်သူ Bill Gates ဟာဒေါ်လာ100ဘီလီယံချမ်းသာသူစာရင်းဝင်ဖြစ်လာတဲ့သတင်း April 5ရက်နေ့မှာ Samsung Galaxy S10 5G ကိုစတင်ရောင်းချမယ့်သတင်း Resolution မြင့်မာတဲ့ OLED ရုပ်ထပ်ပေါင်း Oculus Rift S headset ကိုကြေညာလာတဲ့သတင်း Mesh 25ရက်နေ့မှာမိတ်ဆက်လာမယ့် Huawei Enjoy 9S ရဲ့တရားဝင်ဓာတ်ပုံများနဲ့ပုံမှန်သုံးလာမယ့်စနစ်များပေါက်ကြားလာတဲ့သတင်းတို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထမအောင်ဆုံးသတင်းမဲ့သတင်းကတော့ Microsoft တည်ထောင်သူ Bill Gates ဟာဒေါ်လာ100ဘီလီယံချမ်းသာသူစာရင်းဝင်ဖြစ်လာတဲ့သတင်းပဲဖြစ်ပါတယ်။ Bill Gates ဟာ Jeff Bezos နဲ့အတူဒေါ်လာ100ဘီလီယံချမ်းသာကြွယ်ဝသူများစာရင်းမှာပါဝင်လာကြောင်းသိရပါတယ်။လက်ရှိအချိန်မှာကမ္ဘာ့အချမ်းသာဆုံးဖြစ် Amazon CEO Jeff Bezos ကဒေါ်လာ148ဘီလီယံဖြင့်ရပ်တည်နေပြီးတော့ Bill Gates ကတော့ဒုတိယနေရာမှာရပ်တည်နေပါတယ်။ကမ္ဘာတတိယအချမ်းသာဆုံးပုဂ္ဂိုလ်နေရာမှာတော့ပြင်သစ်စီးပွားရေးလုပ်ငန်းရှင်နဲ့အနုပညာပစ္စည်းစုဆောင်သူဘာနက်အာနက်ကဒေါ်လာ 86.2 ဘီလီယံဖြင့်ရပ်တည်နေပါတယ်။ Microsoft ကိုတည်ထောင်သူ Bill Gates ဟာအလှူတန်းရရောသူတူဖြစ်တာကြောင့်ဒေါ်လာ100ဘီလီယံချမ်းသာသူစာရင်းဝင်အဖြစ်ကာလရှည်ရပ်တည်နိုင်ဖို့မရှိပါဘူး။သူဟာ Bill and Melinda Gates Foundation ကိုလည်းဒေါ်လာ30ဘီလီယံလှူဒါန်းခဲ့ပါတယ်။ဒုတိယနေ့ဆက်မဲ့တည်င်းကတော့ April 5ရက်နေ့မှာ Galaxy S10 5G ကိုစတင်ရောင်းချလာမယ့်တည်င်းပဲဖြစ်ပါတယ်။Samsung Galaxy S10 series ကတော့အကြီးအကျယ်အောင်မြင်နေပါတယ်။ဒါပေမဲ့အဲ့ဒီဖုန်း၃မျိုးလုံးကတော့ 4G ပဲထောက်ပံ့ပေးထားတာဖြစ်ပါတယ်။ Samsung ဟာအဲ့ဒီဖုန်းများနဲ့တူ Galaxy S10 5G ကိုကြေညာခဲ့ရပါ။အခုခါမှာတော့ Galaxy S10 5G ကို April 5ရက်နေ့မှာစတင်ရောင်းချလာမယ်လို့ကြေညာလာပါတယ်။ Galaxy S10 5G ကိုတောင်ကိုရီးယားမှာ April 5ရက်နေ့မှာရောင်းချမှာဖြစ်ပြီးတော့ April 17ရက်နေ့မှာတော့ America မှာရောင်းချမှာဖြစ်ပါတယ်။ Galaxy S10 5G ကကမ္ဘာပထမဆုံးရောင်းချတဲ့ 5G smartphone ဖြစ်လာပါမယ်။တတိယနေ့ဆက်မဲ့တင်ကတော့Oculus ဟာ Ray Headset တွေ Oculus Ray S ကိုကြေညာလာပါတယ်။အခုကြေညာလာခဲ့တဲ့ Ray S ကိုတော်တော်များများပြောင်းလဲဆောင်ထားတဲ့အပြင် VR ဂိမ်းကစားတဲ့အခါမှာလည်းအငြင်းကိစ္စကစားနိုင်ပြီးရောဂိမ်းအတွေ့အကြုံအကောင်းဆုံးရရှိအောင်လုံဆောင်ထားပါတယ်။ Oculus ဟာ Ray S ရဲ့ hardware ပိုင်းကို Lenovo နဲ့ပူးပေါင်းလုံဆောင်ထားတာဖြစ်ပါတယ်။VS ကကိုယ်ပတ်ဝန်းကျင်မှာပစ္စည်းများနဲ့တိုင်မီခိုင်းမိတာမျိုးမဖြစ်အောင်စောင့်ကြည့်နိုင်မဲ့ Oculus Insight ပါဝင်သလိုပြင်ပကဘာကိုလည်းမြင်နိုင်တဲ့ Pass Through Plus နှစ်သစ်ပါဝင်လာပါတယ်။ဒါအပြင် Oculus Dash Controller ကိုလည်းပိုကောင်းအောင်လုပ်ဆောင်ထားပါတယ်။ VS မှာ 2560-2440 pixel OLED တုံထားပါတယ်။ဈေးနှုန်းကတော့ဒေါ်လာ399ဖြစ်ကဒုတိယ3လအတွင်းမှာရောင်းချသွားပါမယ်။နောက်ဆုံးသိစေမယ့်သတင်းကတော့ Mesh 25ရဲ့နေ့မှာမိတ်ဆက်လာမယ်။ Huawei Enjoy 9S ရဲ့တရားဝင်ဓာတ်ပုံများနဲ့ဖုန်းမှာသုံးလာမယ့်စနစ်များပေါက်ကြားလာတဲ့သတင်းပဲဖြစ်ပါတယ်။ပေါက်ကြားလာတဲ့သတင်းများအရ Huawei Enjoy 9S မှာမျက်နှာပြင် 6.21 inch Full HD Plus Ultra Kirin 910 chipset ပါဝင်ပါမယ်။RAM အနေနဲ့ကတော့ 4GB ဖြစ်ပြီးရော ROM ကတော့ 128GB ပါဝင်ပါမယ်။ Storage ကိမှာသုံးလုံးရဲ့စွမ်းရည်ကတော့ 24MP 60MP နဲ့ 2MP ဖြစ်ပါတယ်။အရှိကင်မရာကတော့ 8MP ဖြစ်ပြီးရော Battery ကတော့ 3400mAh ပါဝင်ပါတယ်။ဒီဖုန်းမှာအနက်ရောင်အပြရောင်ခရမ်းပြရောင်အနီရောင်ဆိုပြီးရောအရောင်လေးမျိုးရှိပါမယ်။ဒီနေ့တင်ဆက်ပေးသွားတဲ့သတင်းစီစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ရက်တွေမှာလည်းသတင်းအသစ်တွေကိုထပ်မံတင်ဆက်ပေးသွားအောင်မှာမို့ Mobile Guide Page ကိုကြည့်ရှုအားပေးကြပါအောင်နော်။